Adobe Mingalaba, so computer technology, Damis channelလေးကနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ဗီဒီယိုလေးထဲမှာတော့ pamphlet site ပေါ့နော်ဒီစာရွက်လေးတွေကိုကြောကတ်မိတ်တူဘယ်လိုကူးရမလဲဆိုတာကိုအမကပြပြပေးသွားမှာဖြစ်ပါတယ်ဒါကပေါ့နော် pamphlet လို့ပဲပေါ်ထားလိုက်ပေါ့နော်ဒီ pamphlet စာရွက်လေးကြောကတ်စာရွက်လေးပေါ့နော်အဲ့ဒီစာရွက်လေးကိုA4 မှာပေါ့နော်အမကကြောကတ်မိတ်တူဘယ်လိုဆွဲရမလဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်အရင်ဦးဆုံးအမတို့ကဒီ pamphlet စာရွက်လေးကိုနေရာချမယ်ပေါ့နော်နေရာချမယ်ဆိုလို့ရှိရင်အရင်ဦးဆုံးနေရာမချခင်မှာအမတို့ကဒီမှာလှုပ်ဆောင်ချက်ပေးရမယ်ပေါ့နော်ဒီမှာ paper slab ထဲမှာ A4R လေးကိုရွေးပြီးမယ်ပြီးရင်တန်ကိုနှိပ်မယ်ပြီးလို့ရှိရင်ဒီ2 size ဆိုတဲ့နေရာလေးတွေဝင်မှာပေါ့နော်ပြီးတော့ဒီမှာ1 2 size ကိုရွေးပြီးမယ်နော်1 2 size တွေကိုအမတို့ကရွေးပြီးမယ်ပြီးရင် okay လေးကိုနှိပ်ပြီးမယ်ကဲဟုတ်ပြီပြီးလို့ရှိရင်ဒီမှာစာရွက်လေးကိုအမတို့ကနေရာချမှာပေါ့နော်ကိုကူးချင်တဲ့စာမျက်နှာကိုဒီ scanner လေးပေါ်မှာမှောက်ပြီးတော့တင်လိုက်မှာပေါ့နော်ပြီးလို့ရှိရင်အမတို့က A4R ဖြစ်တဲ့ကြောင့်မလို့ A4R ကြတော့ဒီမှာပေါ့နော်ဒီမှာသူ့မှာ A4R လို့ရေးထားတယ်နော်ဒီလောက် size ပေါ့ကိုချိန်ပြီးတော့ထားရမှာပေါ့နော်စာရွက်ကိုတော့ A4R ကဒီလောက်ပေါ့နော်အဲ့ဒါကိုအမတို့ကအလဲနားလောက်ကနေပြီးတော့ထားမှာပေါ့နော်လဲနားလောက်ထားမယ်ဆိုရင်ချိန်မယ်ဆိုရင်ဒီမှာ A5 ဆိုတဲ့ A5R ဆိုတဲ့ဟာလေးရှိတယ်အဲ့ဒါနဲ့အဲ့ဒီမြင်းချောင်းနဲ့ညီလေးပေါ့နော်ဒီမှာချလိုက်မှာပေါ့နေရာလေးချလိုက်မှာပေါ့နော်ရောက်ပြီးနေရာချပြီးဆိုလို့ရှိရင်ဒါလေးကိုပိတ်လိုက်မယ်ပြီးရင် step ကိုနှိပ်လိုက်မှာပေါ့နော်အဲဆိုရင်စာမျက်နှာလေးကိုဘူးကစကန်ဖတ်နေပြီပေါ့နော်ပြီးလို့ရှိရင်နောက်ထပ်ကြောကတ်စာမျက်နှာလေးကိုအမတို့ကထပ်ပြီးတော့စကန်ဖတ်ရအောင်မယ်အဲဆိုရင်နေရာဘယ်လိုပြန်ချမလဲပေါ့နော်ကြောဘက်နဲ့လည်းညီညီလေးဖြစ်ချင်အောင်အမတို့ကနေရာဘယ်လိုပြန်ချမလဲဆိုတော့ဒီစာမျက်နှာလေးကိုအမတို့ဒီလိုလေးလှန်ပြီးတော့နေရာချမှာပေါ့နော်နေရာချမယ်ဆိုလို့ရှိရင်ခုနကကိုဒီအပေါ်မှာဘယ်လောက်နေရာဘယ်လောက်ခြံထားခဲ့လဲပေါ့အဲ့ဒါကိုကချိန်ပြန်ပြီးတော့ချိန်ပေးရမယ်ဒီအပေါ်မှာလည်းအဲ့ဒီလောက်ပေါ့နော်အဲ့လောက်နေရာလေးပြန်ခြံပေးရမယ်အဲ့ဒါမှအရှိနဲ့အနောက်ကကြောကတ်တာညီမှာပေါ့နော်အဲ့ဒါခုနက A5 အတန်းလေးနဲ့ညီလေးထားပေးမယ်ပြီးတော့ဒီမှာပေါ့နော် A4R ဆိုတဲ့မြင်းချောင်းလေးရှိတယ်အဲ့ဒီဟာလေးနဲ့ညီချိန်ကြည့်ပေါ့နော်ခုနကကိုထားတဲ့နေရာနဲ့ဒီမှာကိုပြန်ပြီးတော့နေရာချတဲ့နေရာနဲ့ပေါ့နော်အကွာဝေးချင်းညီရမှာပေါ့နော်အဲ့ဒါမှကြောကတ်ထွက်လာတဲ့အခါမှာအရှိရောအနောက်ရောကညီလေးထွက်လာမှာပေါ့နော်ပြီးရင် step ကိုနှိပ်လိုက်မယ်သူကနောက်စာမျက်နှာကိုစကန်ဖတ်နေပြီပေါ့နော်ကဲပြီးလို့ရှိရင်အမတို့ကစာရွက်အရေအတွက်ဘယ်လောက်ယူမလဲဆိုတာကိုယ့်ရဲ့စိတ်ကြိုက်မှုတည်ပါတယ်အမကတော့1ကိုပဲယူမှာပေါ့နော်တရွက်ပဲလိုချင်တဲ့အတွက်ကြောင့်မို့လို့ပြီးရင်တန်ကိုနှိပ်လိုက်မယ်ဒါဆိုရင်ခုနက pamphlet site ပေါ့နော်စာရွက်ကြောကတ်လေးညီထွက်လာပြီပေါ့နော်အရှိနဲ့အနောက်နဲ့အပေါ်အောက်ညီလေးထွက်လာပြီပေါ့နော်ဒီ pamphlet စာရွက် site မှာမဟုတ်ဘူးပေါ့နော်ဒီစာရွက် site ထက်နည်းနည်းလေးရှည်တဲ့ site ပဲဖြစ်ဖြစ်နည်းနည်းလေးတော့ပေါ့နော်တိုတဲ့ site ပဲဖြစ်ဖြစ်ဒီနီလန်းနဲ့ကြောကတ်မိတ်တူကူးလို့ရတယ်ဆိုတာကိုအမကပြချင်ပါတယ်အမရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့လူတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်အမရဲ့ channel လေးကိုလည်း like and subscribe လေးလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်တတားပါ